လာပါကလေးတွေလို့ရေဒီချိန်တိုင်းကဒီနေ့ကလေးလေးတို့တွေကိုမြမစာဘာသာရဲ့ကိုသင်ကြားမှာဖြစ်ပါတယ်နော်ဒီနေ့တော့ကိုဒီနေ့ဒီချိန်တိုင်းကသင်ခန်းစာခေါင်းစဉ်လေးအရင်ပြောပြခင်မှာဒီလေးတို့ကိုရုပ်ပုံလေးတစ်ခုရောက်နော်ကလေးလေးတို့ကရုပ်ပုံထဲမှာပါတဲ့ညီမလေးကိုဘယ်လိုညီမလေးလဲဆိုတာကိုကလေးလေးတို့ကစဉ်းစားကြည့်ပြပါနော်ဒီလေးကလေးတို့ဒီရုပ်ပုံကြီးထဲမှာပါဝင်တဲ့ဒီတော့မြင်ခွင်းလေးကိုလေးလေးတို့ကဘယ်လိုမြင်ခွင်းမျိုးစားလဲဆိုတာကိုလေးလေးတို့စဉ်းစားကြည့်ပြပါနော်ဒီရုပ်ပုံလေးထဲမှာဆိုလို့ရှိရင်ဘာတွေပါလဲဆိုတာကိုတိတိချာချာကြည့်ပြပါနော်ရုပ်ပုံလေးထဲမှာဆိုရင်ဘိုးကောင်းကြီးပါတယ်တဲ့နော်ဘိုးကောင်းကြီးတွေ့ရဲ့လေးလေးတွေ့ရတော့ဘူကောင်းကြီးကိုတွေ့ရတယ်။ဒီကားလို့ရှိရင်ဘူကောင်းကြီးရဲ့အောက်မှာဘာတွေတွေ့ရသည်တဲ့အိတ်လေးတစ်လုံးတွေ့ရတယ်ဟုတ်ကဲ့နော်တဲ့အိတ်လေးတစ်လုံးကိုတွေ့ရတယ်ပြီးတော့နောက်ဘာတွေ့သည်တော့နောက်ဘာတွေ့သည်ကြည့်ပါဦးသိချာကြည့်ကြည့်ပါတဲ့ရဲ့တဲ့အိတ်လေးရဲ့အောက်မှာရေလေးလားမသိဘူးဒီချေထားရေတို့အတော်လေးတွေတော့တွေ့ရပဲရေလေးလားရင်ဆိုပြီးတော့ကလေးလေးတို့တော်ဝေးစွာဖြစ်ရင်လည်းဖြစ်မယ်နော်။ရပါတယ်ကိစ္စမရှိဘူး။ဒီလိုက်ကစဉ်းစားကြည့်ပါလို့ပြောတဲ့အကြောင်းမို့လို့ကလေးလေးတို့ရဲ့ TV ယူစားချက်ကိုရပါနော်။ကလေးလေးတို့ရဲ့ TV ယူစားချက်ဟာမှန်တာမှားတာမရှိပါဘူး။ကိုယ့်ရဲ့မြင်တဲ့မြင်ကွင်းအတိုင်းကိုကလေးလေးတို့ပြောလို့ရပါတယ်နော်။မသေးချာဘူးဆိုလို့ရှိရင်လည်းအဲတဲ့မိရဲ့အောက်မှာကအဲမြေကြီးတွေလားရေတွေလားဆိုတာသိခွဲဒီချက်ဖြစ်နေကြတယ်နော်။ကိစ္စမရှိဘူး။အဲ့တော့ကိုမြင်တဲ့အရာအတိုင်းကိုကိုမြင်တယ်လို့ရေးရဲရေးရမယ်နော်ကလေးလေးတို့စာတင်ရနေတယ်ပါလေတော့ကိုကထောင်မြင်ပေမဲ့ကိုမဝတ်မရေလေးဖြစ်နာပေါ်လိုက်တာများမှားသွားမလားဆိုဆိုရင်စကလေးလေးပါနေနော်ကလေးလေးတို့စဉ်းစားကြည့်ခိုင်းတာစဉ်းစားကြည့်ပေးပါကလေးတို့မြင်တဲ့မြင်ခွေးတိုင်းကလေးတို့ထင်တဲ့မြင်တဲ့အရာတိုင်းကိုရှင်းရဖို့ပြောလို့ရပါတယ်เนาะစာတင်ခန်းထဲမှာအဲ့လိုမျိုးပြောရအောင်လေ့ကျင့်ပါเนาะဒီလေးလေးတို့ရဲ့အချင်းချင်းယူဆချက်တွေကိုထုတ်ကြအောင်မရှက်ပါနဲ့မချောင်းเนาะဒါဆိုဒီထဲမှာဆိုရင်မြင်ရအဲ့ဒီမြင်ရတဲ့အိမ်လေးကျွန်တော်မြင်ရတယ်ဘူးကောင်းကြီးကိုတွေ့ရတယ်ဟုတ်တယ်เนาะဘောင်းကြီးကိုတွေ့ရတယ်ပြီးတော့အောက်မှာရေတွေနဲ့ဒါပဲချေထားရဲ့ဟိုမှာကြာပန်းတွေတော့တွေ့တယ်သားသားတို့မူမီတို့ကြာပန်းတွေတော့တွေ့တယ်အကြောင်းလေးတွေအရောင်လေးတွေနဲ့ချေထားရဲ့ဟုတ်ပြီနော်ချေလိုက်ရင်ပုံလေးမှာပါတယ်လေဒီလိုမျိုးမြင်းနဲ့ကြောင်းမျိုးတွေဖြစ်နေတာကလေအဲ့ဒါမျိုးသွားလမ်းဆွဲထားတာလားသွားလမ်းပြထားတာလားဟာပါလေးလေးမြင်းဆိုပြီးတော့ဒီလေးကိုစဉ်းစားကောင်းစဉ်းစားမိတယ်ဟုတ်ပြီနော်ကဲဒီရုပ်ပုံလေးကိုဒီလေးတို့ကကြည့်ပြီးသွားပြီနင်းငယ်လေးစဉ်းစားကြည့်သွားပြီဆိုတော့ချေလိုက်ကဒီနေ့တင်မဲ့ငန်းစာခေါင်းစဉ်လေးဟုတ်ပါမယ်နော်ဒီနေ့ကလေးလေးတို့သင်ယူရမယ့်သင်ခန်းစာခေါင်းစဉ်လေးကတော့ဒေဆောင်တဲ့ဆိုတဲ့ဗျာသင်ခန်းစာလေးကိုသင်ယူရမယ်နော်ဒီနေ့ကဒီချိန်တိုင်းနဲ့အတူတူဗျာလေးဆိုရမယ်နော်အဲ့တော့အတူတူဗျာဆိုမယ်နော်ဒီနေ့ဗျာလေးရဲ့ဒီကြချက်ပါလေဒီဗျာလေးကအရန်ကိုမှရွတ်စုံပေါင်းတဲ့အစက်ထဲမှာလေးဆိုတဲ့အခါကျရင်နှုတ်ကလေးမှာအရန်ဆွဲတဲ့ဗျာမျိုးစားလေးပါနော်ကလေးလေးတို့လည်းနှစ်သက်မဲ့ဗျာမျိုးစားကတချေထိုက်တယ်ငယ်ငယ်နေတဲ့ကဒီဗျာလေးတချေထိုက်ကအကြောင်းဖို့ဘဝလေးတွေအသိလာခဲ့ရသလိုမျိုးအခုအသက်ကြီးအရွယ်ကြီးအရွယ်ရောက်တဲ့ဒီဗျာလေးကိုအရန်ဟိုးမှနှစ်သက်ပြီလို့ပြောမှာပဲဒီဗျာလေးဟာရှိလိုက်အရန်နှစ်သက်ရတယ်အရန်တိုက်နှစ်သက်ရတယ်ဗျာမျိုးစားတွေကတော့ဟုတ်လေဟုတ်နော်အဲ့တော့ကလေးလေးတို့လည်းအဲတင်ယူပြီးသွားတဲ့ခါကျရင်ဒီဗျာလေးကိုနှစ်သက်လားနှစ်သက်ဘူးလားဆိုတာကိုရပါပဲရှာကြည့်ပါနော်ဒီပြာလေးကိုအကြိုက်ရင်ကဒီပြာလေးရောစိုးလို့ပေါင်းတာဆိုတာကိုရွတ်စုံပေါင်းရတာဆိုတာစဉ်းစားကြည့်နော်ဟုတ်ပြန်လေးကြည့်ပြဒီနေ့ပြာလေးရဲ့နာမည်ကလေဆောင်တဲ့ဆိုတဲ့နာမည်ဟုတ်ပြီနော်ဒီအဲ့ဒါဆိုရင်ပြာလေးကိုဒီထိုက်တာအယုံဆုံးကလေးလေးတို့ကိုနှစ်ခေါက်ရွတ်စုံရမယ်နော်ကလေးလေးတို့ကဒီထိုက်ရွတ်စုံပြီးပြီဆိုတော့မှအတန်ကိုတိတ်တိတ်ချာချာလိုက်မှာနော်ပြီးတော့မှလိုက်ပြီဆိုပါပထမတဲ့ချိန်ကြားလို့ရှိရင်တော့ဗျာရဲ့ယူဆိုမှုဟန်အတန်ဒီအတန်ထားချေလိုက်ကဘယ်နေရာမှာဘလို့ယူဆိုသွားလဲဆိုတော့အတန်ကိုတေချာနားထောင်ပြီးဗျာရဲ့အတန်ဒီအတန်ထားကိုတေချာချာလိုက်မှာလို့ရပါတယ်နော်ရ
ညာလေးနဲ့မယားဘယ်လိုခေါ်လို့လေဆောင်တယ်ဟုတ်တယ်နော်လေဆောင်တယ်ဆိုရင်အဲဆိုရင်ညာလေးစာယူတာနော်လေဆောင်တယ်ဘိုးကြီးတဲ့ကြီးတခွင်းခွင်းခွင်းကျဲအဝင်းဝင်းလေဆောင်တယ်ဒီချိန်တန်ရှင်ဘိုးကောင်းအောင်ပါတီညာနေတဲ့ဝင်းဖြူတဲ့ဝိတဲ့နဲ့ဗလန်တဲ့ဒီရလေးကိုရေးသားတဲ့သူကတော့ဖြာရေးသားသူရဲ့နာမည်ကဆရာကြီးမင်းသွန်းဖြစ်ပါတော့နာမည်ဘယ်လိုခေါ်တော့ဒီကြပြလေးကိုရေးသားတဲ့ဖြာဆရာကြီးနာမည်ကမင်းသွန်းဟုတ်ပြီနော်အဲအားစီနောက်တစ်ခေါက်တော့ဖြစ်ပြမယ်နော်ကလေးလေးတို့အဲ့တော့ဒီဖြာလေးဟာလေကလေးလေးတို့ကလေးလေးတို့ကဖြာလေးကဟိုမြင်လိုက်တာနဲ့လေအောင်တွေ့ရလေဆိုတော့ဒီဒီစားတဲ့ဖြာလေးကဘိုးရည်ကြီးရဲ့ပေါ့နော်ဘိုးရည်ကြီးရတဲ့အဲဘိုးရည်ကြီးရဲ့ဘာဝမြင်ွေးရှုခဲအလှတွေဒီကပြလေးလေးမှာပေါ်ပြတယ်နော်အဲ့တော့ဒီကပြလေးကိုစုပ်လိုက်တာရွတ်စုပ်လိုက်ပြီဆိုတာနဲ့ကလေးလေးတို့ရဲ့မျက်စိထဲမှာလေဘိုးရည်ကြီးကတွေ့ရတဲ့ဘာဝမြင်ွေးတွေကိုမျက်စိထဲမှာပုံပေါ်ကြည့်ထားပြီးလိုအပ်ပါတယ်နော်ကလေးလေးတို့ကဘိုးရည်ကြီးကတွေ့ရတဲ့ဘာဝမြင်ွေးတွေဆိုတော့ပတ်ဝန်းကျင်တစ်ခုလုံးဟာရည်ရည်ပြည့်ရှံနေတာတွေကိုမြင်ဘူးလိမ့်မယ်။အဝင်းကြီးတစ်ခုလုံးစိတ်ဆုံးနေပြီးတော့မိုးရိမ်သွားတာတွေမျိုး။အဲ့တော့ကိုယ့်မျက်စိထဲမှာကိုယ့်ရဲ့အာယုံထဲမှာမိုးရာဒီမှာဖြစ်ရတဲ့ဘာဝမြင်ပြီးတွေကိုပေါ်ထားကြည့်ပြီးပါနော်။ပုံခေါ်ပြီးတော့မှဒီကြပြလေးကိုရွတ်စုံကြည့်ပါနော်။ဟုတ်ပြီနော်။ကြည့်အဲ့ဒါဆိုလို့ရှိရင်နောက်တစ်ခေါက်လာဆက်စုပြမယ်နော်။နောက်တစ်ခေါက်ကြတော့မှအတူတူစုကြ။ဟုတ်ပြီနော်။လေဆောင်တဲ့ဘိုးကြီးတဲ့ကြီးတခွေခွေခွင့်ကျဲအဝေးဝေးလေဆောင်တဲလေးခြေတန်းရှိဘိုးဘုံအောင်ပါကြည်ဂျာနီတခွေဖြူတခွေတဲနှင်းပနန်တဲ့မင်းတို့ဟုတ်ပြီနော်ဆိုင်ရီတို့ကြပြာရီတို့နာမည်ကဘယ်လိုခေါ်လို့မင်းတို့ဟုတ်ကြားဆိုရင်ဒီတစ်ခါအတူတူလိုက်ဆိုဖို့အဆင်ပြေလားယင်ဒူလိုက်ဆိုဖို့အဆင်ပြေလားဒီမကြေးသေးဘူးဆိုလို့ရှိရင်ခောက်လောက်ထပ်စပြောင်းချိန်တိုင်းလူသေးတယ်နိ NSB ခောက်လောက်ထပ်စပြောင်းเนาะ၃ချိန်စပြောင်းလူသေးဟုတ်ပြီเนาะဒီ၃ချိန်ညောင်းပြီးသွားလို့ရှိရင်လေးလေးတို့ ਨੇ ဒီချိန်တိုင်းနဲ့အတူတူလုပ်စမယ်เนาะဒီကြရသေးလေးလေးတို့ရဲ့မျက်စိထဲမှာဘာမြင်မွေးကိုမြင်ထားရမလို့မိုးရာသီမာတွေ့ရတယ်သဘာဝမြင်လေးကိုမျက်စိထဲမှာဒီရုပ်ပုံလေးကလည်းမိုးရာသီမှာတွေ့ရတဲ့သဘာဝမျိုးတွေကိုရေးဆွဲထားတာเนาะဒါပေမဲ့ကလေးလေးတို့ကိုရုပ်ပုံထဲအချက်ထိုက်ရလေကြည်မှာကိုတွေ့ရတဲ့ကိုခံစားမိရတဲ့သဘာဝမျိုးတွေပြန်စဉ်းစားစေချင်တယ်เนาะအဲ့တော့ရုပ်ပုံလေးကမြင်ပေးတဲ့ကိုကြည်မှာတကယ်တွေ့ရတဲ့မြင်ကွင်းတွေဟာကိုယ့်ရဲ့စိတ်အာရုံတွေမှာပို့ပြီးတော့ဆွဲချင်စေလေဟုတ်ကဲ့เนาะကလေးတို့မြင်ဖို့ပါလိမ့်မယ်เนาะမိုးရာသီဆိုရင်မိုးရာသီမြင်ကွင်းอ่ะကိုယ့်ရဲ့အိမ်ပတ်ဝန်းကျင်ကိုပဲကြည့်ကြည့်ဟောပြီးတော့ခရီးသွားရင်ပဲဖြစ်ဖြစ်ဘိုးရာသီကြတော့မို့လမ်းခရီးတတရားနေတဲ့နေရာကိုသွားတဲ့အခါပဲဖြစ်ဖြစ်ကိုမြင်တွေ့ရတဲ့မြင်ပွဲပုံစံစိတ်အာရုံနဲ့မှပြန်ပြီးပုံပေါ်ထားကြည့်ပုံစံပဲနော်ဒီကနောက်တစ်ချိန်ဆိုပြမယ်နော်နောက်တစ်ချိန်ဆိုပြပြီးလို့ရှိရင်တော့လေးလေးတို့ကနောက်ခေါက်ကြရင်ဒီလိုဖြစ်နော်အဲဆိုရင်လေဆောင်တယ်ဘိုးကြီးတဲ့ကြီးတခွေခွေခွင့်ကျဲအဝေးဝေးလေဆောင်တဲလီခြေတန်းရှိမိုးကုတ်အောင်ပါတီဂျာနီတဲ့ခွေဖြူတဲ့ခွေတဲနဲ့ဗနန်တဲ့အကြည့်ရတော့ကြပြလေးကမင်းသူ့ဟောဘီနော်ဆရာကြီးမင်းသူ့ဝါရီရအဲ့ဒါဆိုရင်အတူတူဆိုဖို့အဆင်ပြေဖြစ်ပြီလားအတူတူဆိုကြည့်ရအောင်နော်ဒီတစ်ခါကလေးလေးတို့ကပါတယ်နော်ဒီချိန်တိုင်းနဲ့ဘိုးကလေးလေးတို့ကအတူတူယူဆိုကြမယ်နော်ညာလေးနဲ့မယားဘယ်လိုခေါ်ရောလေဆောင်တယ်ဟုတ်တယ်လေဆောင်တယ်အတူတူယူဆိုကြမယ်နော်ကလေးလေးတို့ဆိုရင်စပြီနော်ဟုတ်ပြီစပြီနော်ကဲစရအောင်ဒါဆိုရင်ဘိုးကြီးတဲ့ကြီးတခွေးခွေးခွင့်ကျဲအဝေးဝေးလေဆောင်တဲ့လီခြေတန်းရှင်ဘိုးဘုံအောင်ပါတယ်ကြံရည်တဲ့ဝင်းဖြူတဲ့ဝင်းတဲနဲ့ဗနန်တဲ့အိုးဒီလိုဆိုသွားရဲ့နော်ကလေးလေးတို့နောက်တစ်ခါတော့ဒီလိုဆိုကြည့်ရအောင်နောက်တစ်ခါဒီကြပြလေးရလေအင်မတန်မှ
နောက်ကနေရွတ်စုံအင်မတန်ကောင်းတဲ့ကြံရည်ပြီးရင်ကျေလိုက်ရကြံရည်ရဲ့အထိပ္ပာယ်ကိုရှင်းပြမယ်เนาะအဲ့ဒါကြားလို့ရှင်လေကလေးလေးတို့ကကြံရည်ကိုရွတ်စုံပြီးတော့ကြံရည်ရဲ့အထိပ္ပာယ်ပါသိရဲ့အကြောင်းကြံရည်ကိုခံစားတတ်မှုပေါ့နော်ကြံရည်ဆိုတာခံစားတတ်ဝင်ရတာเนาะကလေးလေးတို့စာလုံးမစင်းတာပါနဲ့เนาะကြံရည်ဆိုတာကလေးလေးတို့စိတ်နှလုံးသားရဲ့ရနေခံစားတတ်ဝင်ရတဲ့ခံစားတတ်ရတဲ့အကြောင်းကြံအော်နော်အဲ့ဒါကြောင့်ဒီချက်ခိုက်ရခံစားတတ်စီဖို့အတွက်ကလေးလေးတို့ရဲ့မျက်စိမြင်တွေစိတ်အာရုံတွေမှာမိုးရာသီသဘာဝမြင်တွေတစ်ခုကိုစိတ်ထဲမှာပို့တွေ့ပြီးရဲ့မြင်တွေစိတ်ထဲမှာစဉ်းစားထားပါဟုတ်ပြီနော်ကြပြဆိုတာဘာလို့ခံစားရတာနော်ဒီလေးခံစားတတ်အောင်ကြပြတယ်နော်ဒီလေးအဲ့ဆိုရင်ဆက်ပြီးတော့ပြောမယ်နော်ဒီတစ်ခေါက်တူတူဆိုကြည့်မယ်နော်ဒီခောက်ပြီးနော်ရားရဲ့အိပ်ပဲပြောပြ Okay တူတူဆိုကြည့်ရအောင်လေဆောင်တဲ့ဟုတ်ပြီမိုးရီတဲ့ရီတခွေးဝေးခွင်ကျဲအဝေးဝေးလေဆောင်တဲလီခြေတန်ရှေးဘိုးကုန်းအောင်မာတီဂျာနီတဲ့ဝေးဖြူတဲ့ဝေးတဲနဲ့ဗနန်တဲ့ဟိုးတော်လိုက်တာကလေးလေးတို့ကဟုတ်တယ်အဲ့ဒီလိုမျိုးရွတ်စေရမယ်နော်ဒီကြပြလေးရေးတဲ့သူရဲ့နာမည်ကဘယ်လိုခေါ်တော့မင်းတို့ဝဟုတ်ကဲ့နော်ဆရာကြီးမင်းတို့ဝလေဆောင်တဲ့ကြံရည်ကိုပြီးသားခဲ့တာပါနော်အေးအဲ့ဒါဆိုလို့ရှိရင်ရထိုက်ကအခုခလေးလေးတို့တွေကိုလေဆောင်တဲ့ကြံရည်ကိုရွတ်စုံပြသွားပြီးပြီဆိုတော့ကြံရည်ရဲ့အထိပ္ပယ်ပြောပြမယ်နော်ခလေးလေးတို့လေဆောင်တဲ့ကိုမြင်ဘူးလားဟင်တဲ့ခွင်းကျဲပါလေတဲ့ရေတလုံးနဲ့ရှိနေတဲ့တဲပုံစံလေးခလေးလေးတို့အဲ့ဒီမြင်ဘူးလို့မြင်ဘူးလားညာသွားပြီမြို့ပေါ်မှာနေတဲ့ကလေးတွေကတော့ဖီးသွားတဲ့အခါကျရင်ဒီမြင်ကွင်းကိုမြင်ဖို့ပါလိမ့်မယ်။တချို့တွေကြားလို့ရှိရင်ကိုယ့်ရဲ့ချုပ်ကလေးလေးကြားတော့ကိုယ့်ရဲ့အနီးနားပံ့ဝင်းကျင်မှာပဲ။အဲ့ဒီလိုမြင်ကွင်းမျိုးကိုမြင်နိုင်ပါတယ်။ဟုတ်ပြီနော်။အရန်ဟိုးမှာတာယာမှောက်ပါတဲ့မြင်ကွင်းလေးပါနော်။ကလေးလေးတို့လေကွင်းစိမ့်စိမ့်ကြီးထဲမှာတဲ့ဟိလေးတလုံးကိုကလေးလေးတို့ရဲ့မျက်စိထဲမှာခံစားပြီးတော့မြင်ကြည့်ပါနော်။လေကွင်းကြီးကစိမ့်လန်းမျိုးစဘာပေနေတဲ့စိမ့်လန်းနေတဲ့ထဲမှာတဲ့ဟိလေးတလုံးကိုရှိနေ။အဲ့ဒီတဲ့ဟိကိုလေဆောင်တဲ့လို့ခေါ်ပါတယ်။ဘယ်နော်။အဲ့အဲ့ဒါဆိုရင်လေဆောင်တဲ့လေးကိုတီးပြီးပြီးဆိုတော့ဒီကြပြလေးမှာဆိုလို့ရှိရင်ထမအောင်ဆုံးကလေးလေးကိုတွေ့ရတဲ့စကားချဘူး။ဟုတ်ကဲ့နော်။ဘိုးကြီးတဲ့ဟိအခွေးခွေးဟုတ်မိုးရီတဲ့ရီခွေးခွေးဆိုတော့ကလေးလေးတို့မိုးရီဆိုတာတော့ကလေးလေးတို့သိပြီးသားပါနော်။ကောင်းကင်ဘုံကနေပြီးတော့ရွာကြတယ်။မိုးသားရီဟုတ်တယ်မိုးရီနော်။အဲ့တော့တဲ့ရီဆိုတဲ့စကားလုံးလေးပေါ့သိတာရင်တဲ့ရီဆိုတဲ့စကားလုံးလေးရဲ့အထိပ္ပယ်ဟာဘာကိုပြောတာလဲဆိုတော့လေတဲ့ရီဆိုတဲ့စကားလုံးလေးရဲ့အထိပ္ပယ်ကမိုးရီအရန်ရွာတယ်အလွန်ရွာတဲ့အခါမိုးသားရီအရန်ပါပြောခွေခွေးတွေနဲ့မင်းတွေနဲ့မာလေးရေတွေဟာပြည့်ချမ်းပြီးရေတွေအများကြီးဖြစ်ပြီးမြင့်တက်လာတဲ့ရေတွေကိုတဲ့ရေလို့အဲဒါပါနော်မိုးတွေအလွန်များပြီးတော့မှမဖြစ်တာလေခွေးထဲမှာမြင့်တက်လာတဲ့ရေတွေကိုတဲ့ရေလို့ဟုတ်ပြီနော်အဲ့တော့အပေါ်မှာမိုးတွေအရန်ရွာတဲ့အချိန်ကြာလို့ရှိရင်ကလေးလေးတို့ရဲ့လေခွေးတွေထဲမှာရေအများကြီးနိုင်မလားဟုတ်ကဲ့နော်အဲ့တော့အဲ့များသွားတဲ့ကျတော့ရေတွေပါဖြစ်လာညက်တက်လာလေအဲ့ဒီညက်တက်လာတဲ့ရေတွေတက်ရေအဲ့ဒါဘိုးရေတဲ့အပေါ်ကရွာတဲ့အပတ်တစ်ဖြည်းဖြည်းရေတွေကညက်တက်လာတော့တက်ရေဖြစ်လာတယ်ဘိုးရေတက်ရေဆိုတာရည်လေးညီရယ်နော်အရန်လာဒီကပြလေးကခလေးလေးကိုသိတာခလေးလေးတို့လေကစားနေရင်းနဲ့လေဒီကပြလေးကိုရွတ်သွားနော်ခလေးလေးတို့တငယ်ချင်းနေနဲ့အချင်းချင်းကပြတွေကိုပြိုင်တူရွတ်ဆုံတဲ့အခါကျရင်လေဒီကပြလေးကိုရွတ်ဒီကပြလေးကတိတ်လာတယ်ခလေးလေးအရန်လာအရန်လာအကယ်လာတာနော်ကလေးလေးတို့အဲ့တော့မိုးတွေအများကြီးရွာသွန်းနေတဲ့အချိန်မှာလေခွေးတွေကနေပြီးရေရာလေးဒါနော်အဲ့တော့မိုးရေတဲ့ရေအော်နောက်တလုံးအခွေးခွေးအခွေးခွေးအခွေးခွေးကိုတိအခွေးခွေးအဲပြင်မာလူကြီးတွေပြောတဲ့စကားကိုကလေးလေးတို့ကြားမနာဝါရှိတယ်မိုးတွေရွာတဲ့အချိန်ကအိုးမိုးရီကအရန်ရွာတာသိတာအရန်ရွာတာပြောမနေနဲ့အရှိမလေးရေတွေကိုခွင်းနေနေရပဲပြောကြတယ်ပြောကြတယ်အဲများသောအားဖြင့်လူကြီးတွေဟာအဲ့ဒီလိုအသုံးနှုံးလေးတွေတုံးကြတယ်ကလေးလေးတို့ကိုးတွေဖောက်ဖွားတွေအဲအန်တီတို့ဒေါ်လေးတို့တုံးနေဟုတ်ပြီနော်အဲတော့အဲမိုးရီညာလေးရွာလိုက်တာဆိုတာပြောမနေနဲ့သိတာကျုပ်တို့အရှိမလေးရေတွေကိုခွင်းနေရပဲ
ไอ้คุยคุยอะไรเนาะเนาะบุยเจ๊ยอยู่ตะคุยคุยเนี่ยไอ้ตะคุยคุยဆိုတဲ့အထိတ်ပြန်ပါလေတော့လေဆိုတော့ရေပြည့်ရှံနေရပြောတာပါဟုတ်ပြီเนาะခုနဒီချိန်တိုင်းပြောသွားတယ်စကားကိုကြားခုနဝါရှိတဲ့စကားလေးနဲ့ပြန်ချိတ်ယူပေးမယ်ဆိုဖြစ်အော်ဘိုးရီရွာတဲ့ခါကျရင်ဘိုးရာဒီမှာဘိုးရီရွာတဲ့ခါကျရင်လေဝင်းထဲမှာအဲ့ရေတွေကလည်းတစ်ဖြည်းဖြည်းတစ်ဖြည်းဖြည်းရေတွေကမြင့်တက်လာတယ်။အဲ့တော့ရေကလည်းဖြစ်တာလေဆိုရေတွေလက်ကွင်းကြီးထဲမှာပြင့်ရှံနေတာပဲဆိုတဲ့အထိပ္ပယ်လေးပြောတာပေါ့နော်။ကလေးလေးရဲ့မျက်စိထဲမှာလေအော်မိုးမိုးသားတွေမင်းမောင်ကြီးမိုးတွေအရိုင်းထွားနေတဲ့ကောင်းကင်ကြီးကိုမြင်ကြည့်ပါ။ပြီးတော့လို့ရှိရင်လေးလေးတို့လက်ကွင်းထဲမှာမိုးတွေအရိုင်းရွာတဲ့အကြောင်းလက်ကွင်းကြီးမှာရေတွေမြင့်တက်လာပြီးတော့ရေတွေပြင့်ရှံပြီးတော့လုံးဝရေတွေအဲ့ဒီနေတဲ့မြင်ပွဲလေးကိုကလေးလေးတို့ရဲ့မျက်စိထဲမှာပုံပေါ်ကြည့်ထားပေးပြီနော်။မိုးရီတက်ရီခွေခွေဆိုတာဟာအဲ့ဒီမြင်ပွဲလေးပါ။ဒါမိုးရာဒီရဲ့တဘာဝအလားကြီးမဲလို့ချင်တာ။ဟုတ်ပြီနော်။ဒီမြင်ပွဲကနော်အခုထမအောင်ဆုံးစာကြောင်းလေးရဲ့မြင်ပွဲလေးရတော့ကလေးလေးတို့မိုးရာဒီအလားကိုစပြီးတွေ့ရအောင်နော်။ပုံပေါ်ရေတွေညာခွေးတွေကောင်းကင်ရတဲ့မိုးသားတွေနဲ့မိုးရီ။ဒီဟောင်းကမိုးရီတက်ရီတခွေးခွေးခွင်းကျဲအဝေးဝေးလက်ခွေးလေးလက်ခွေးရပါလေခြေပြီးပဲလက်ခွေးရကိုလက်ခွေးတို့ကြည့်တဲ့ခါကျကလေးလေးတို့ကလေကိုယ့်ရဲ့အကြည့်ကိုပြန်ခန်းစားကြည့်နော်ကလေးလေးတို့ပုံမှန်လက်ခွေးပြင်တွေကိုကြည့်တဲ့ခါကျရင်လူတွေဟာလေဒီချက်တိုင်းတို့လူသားတွေဟာခွင်းပြင်ကျဲကျဲတွေကြည့်တဲ့ခါကျရင်အနီးနားအရာတွေကိုကြည့်ပါဦးအိုခွေးကြီးရလမ်းမြုံကြည့်လေခွေးကြီးကိုပဲလမ်းမြုံလေခွေးကြီးရဲ့အဝေးကိုလှမ်းကြည့်ရတဲ့အရာသာလေကလေးလေးတို့လှမ်းကြည့်ပါလိမ့်မယ်နော်အဲ့ဒီအချိန်ကျရင်ဘလို့ခံစားရလေဆိုတော့ကိုခံစားရတဲ့ခံစားမှုတွေမှတ်နော်မြမစားသိယူရဲ့ဆိုတော့လေအဲ့ red ခံစားတဲ့ချင်းဟုတ်ပြီနော်အော်လေခွေးရလေခွေးကြီးအဝေးကြီးကိုမြင်ကြည့်ရတဲ့ခံစားမှုတွေဟုတ်ပြီနော်အဲ့ဒီခံစားမှုတွေကိုကလေးလေးတို့ကမှတ်ထားပါနော်လူသားတိုင်းခံစားတတ်ပါနော်ဒီချိန်ကျရင်တသအဲ့လိုမျိုးမကြည့်တတ်ပါဘူးလေခွေးမြင်မဲ့ဒီလိုပဲကြည့်လိုက်တာဒီလိုပဲကြည့်လိုက်တဲ့မြင်ခွေးနဲ့လေခွေးမြင်ရက်လေခွေးပြေအခွေးကြီးကိုစိမ့်လန်းနေတဲ့မြင်ခွေးတွေအောင်မိုးတွေလွားနေတယ်လေခွေးထဲမှာရေတွေအများကြီးကြည့်ရှာနေတယ်ဟုတ်ပြီနော်မြင်ခွေးကဝေးရဲ့ခွေးကြီးလှမ်းကြည့်ရတဲ့ပုံစံတွေဖြစ်နေမျက်စိတွေမှာမြင်ကြည့်ပါနော်အရမ်းလာတဲ့မြင်ခွေးတွေပါနော်တကယ်ဆိုရင်ဘိုးကြီးတက်ကြီးခွေးဝေးခွေးကျဲအခွေးဝေးအဲ့ဒီထဲမှာပါလေဆောင်တဲလီခြေတန်ရှည်ဩလေခွေးထဲမှာခြေတန်ရှည်နဲ့ခြေလေးနဲ့စောက်ထားတဲ့တဲအိမ်ကလေးကိုခလေးလေးကိုပြရတယ်နော်ခလေးလေးတို့အဲ့တော့လေဆောင်တဲလီကဘာလဲခြေတန်ရှည်ရှည်လေးဟုတ်ကဲ့နော်လေဆောင်တဲလီဆိုတာဟာဒီလေလေးထဲမှာဘာလို့လာတော့တဲအိမ်လေးနဲ့ရှိတာလေအဲတချို့လေတွေလေတိုင်းမှာရှိပါတယ်အဲ့ဒီလိုမျိုးလေဆောင်တဲလီတွေရတယ်ဒီအမိုးလေးတွေအမိုးလေးတိတိလေးနဲ့ချီရရှိလေးနဲ့ဆက်ပြီးတော့မြင်မှုတဲ့ကလေးလေးတွေရှိမယ်လုံးဝဒီလိုမြင်ဒီလိုလေဆောင်တဲ့လေးကိုပြင်ပါမမြင်ဘူးတဲ့ကလေးလေးတွေရှိကောင်းရှိနော်အဲ့တော့ရုပ်ပုံထဲမှာတော့ဒါဟာလေးပဲမမြင်ဘူးတဲ့ကလေးလေးတွေကိုမှာခြင်းပါတယ်အရေးသွားတဲ့အခါကျလို့ရှိရင်လေခွင်းကြီးတွေတွေ့ပြီဆိုတာနဲ့လေဆောင်တဲ့လေးတွေကိုရှာကြည့်ပါကလေးလေးတို့တွေ့နိုင်မှာလေးနဲ့နော်ဒါဆိုရင်ဒီဟာဘယ်နာကြီးလဲဝေးတက်ရီတခွေးခွေးခွင်းကျဲအဝေးဝေးလေဆောင်တဲလီခြေတန်ရှည်ပမာဒီမိုးကုတ်အောင်မာဒီအော်မိုးကုတ်အောင်မာဒီဆိုတဲ့စကားရဲ့အဓိပ္ပာယ်ရတော့လေကလေးလေးတို့ကအဝေးကိုလှမ်းလှမ်းကြည့်လိုက်တဲ့အခါကြောင့်ဖြစ်နော်လေလှမ်းလှမ်းကြည့်တနည်းအားကလေးလေးတို့ကဒီဘက်ကားကမ်းမောက်ပေါ်ကနေပြီးတော့နော်လေခွေးပြန်ကလေခွေးနဲ့ဝေးလီကိုလေဆောင်တဲလီရှိတဲ့နေရာလှမ်းကြည့်လိုက်တဲ့လေဆောင်တဲလီရလေပမာရှိတယ်အစမ်းစားမရှိတဲ့မိုးကောင်းကင်ရဲ့မိုးကုတ်စက်ပိုင်းရဲ့အောက်မှာတဲဆောင်ကလေးကတည်ရှိနေတယ်ဆိုတာလေးလေးကိုတွေ့ရတယ်။အဲတော့ကလေးတို့ဒါဟာလေးအပြာရေးသူပါနော်ဆရာကြီးမင်းသူကလေးလေးတို့မင်းမောကြည့်တဲ့အခါကျရင်မြင်တွေ့ရတဲ့အလှတရားတွေအကြောင်းသင်ပေးချင်ပါ။ဟုတ်ပြီနော်ကလေးလေးတို့လက်ဝင်းပြင်ပါဟိုကကားစီလို့ကားလမ်းမောက်ပေါ်ရက်လိုက်တယ်။လက်ဝင်းကြီးအများကြီးပဲဆိုပြီးကလေးလေးတို့အဲ့လိုကြည့်ရမှာဟုတ်ကဲ့နော်အဝေးယူလမ်းကျဟာလေဝင်းလေးကစိမ့်ဆိုးနေရပဲလှလိုက်တာကောင်းကင်ကြီးကလည်းမိုးသားလေးနဲ့မမုံလို့ရှိလို့ရှိရဲအတိတ်နေရလည်းနေတာနေတဲ့အချိန်ကဆိုတိတ်နေရပြာခဲ့နေတဲ့ပုံလေးနဲ့အောက်ကစိမ့်ရောင်အရာပေါ်ကမိုးသားအပြာအယောင်နဲ့ကလေးလေးရဲ့မျက်စိတွေမှာမြင်ကြည့်တော့ဘလောက်က
ตายเนาะตายกินเย็นคนเลี้ยจ้ารอดีกว่าจ้าเลี้ยมีอะไรมูยาดีสุดหรอมุกอ่อนตัวเลี้ยเอาไปเนาะทีเดียวกินเช้ามีเด็กวิ่งกินเดี๋ยวมาคุยอะไรแล้วกินอะไรเนี่ยจ้าเฮ้ยสองสามชิ้นเนี่ยมูกางกินเนี่ยเอามุกโค้งสบายประมาณเนาะเดซาวเลี้ยรีเดซาวเดลี่กินชิ้นมีเลยฮะด้วยอะไรรู้ปะเนาะเออเดซาวเดลี่เนี่ยเป็นวิ่งกินมาเลยบาร์ดี้ทัชชี่เลยสุดหรอเดี๋ยวเราบอกวิ่งกินบ้างบาร์ดี้ทัชชี่จานีเดวิชูเดวิโอ้ตัวอะไรเป็นอะไรเนี่ยเนาะยังไม่แล้วจานีเดวิชูเดวิสละฮะจานันที่เอาไปดิจานันที่เอาไปดิหุ่นใช่ไหมเนาะจานีเดวิชูเดวิพี่น้องเต้นเนี่ยพี่น้องเต้นเนี่ยเป็นแดนเต้นเอาไปเนาะเต้นเนี่ยสุดเต้นสุดเราสิบีดาวเนาะเดซาวเดลุกันเราเป็นแดนเต้นเนี่ยสุดเลยสักหนึ่งเนี่ยคลิปที่เราติ้งสิอาเซ่เนาะดีสักครั้งโอ้คลิปนี้ด้วยแปลงวิจิตรมาแล้วคลิปนี้ด้วยดูชี้ต้องทำหน้าดูเลยจังเลยอ๋อจะรู้เนี่ยจะรู้เลยแค่จีบ่าโอ้ไม่พลาดเลยอ่ะเดี๋ยวอุ้งเนี่ยเดี๋ยวแนวเต้นเลยสุดยอดใจเลยเอ้ยไล่เลยอ่ะยังไล่อะเว้ยไล่ไล่พัดเดี๋ยวรอแต่อุ้งเนี่ยเดี๋ยวแนวเต้นไล่อ่ะสุดยอดเอ้ยมิ้นท์ก็ลาจังดีไปด้วยค่ะจันทีดูชี้ตัวมาเนี่ยต้องทำคลิปนี้เอ้ยจ้าพูดได้คลิปนี้เลยใช่ไหมไม่จ้าพูดรู้ชี้เนี่ยไอ้ดูเนี่ยอะไรมาไอ้ต้องทำอันแน่เต้นเนี่ยสุดละอันแน่เต้นเนี่ยสุดเลยที่เป็นทางเข้าดูราเลยคือไลฟ์แพทเต้นเด็ดรูดูราปะรูเดาอู้เล่นรูเดาอู้ไลฟ์แพทเต้นเด็ดสุดเชียร์เลยอันแน่เต้นเนี่ยรูขอดูรูเตลี่เนี่ยเอาไปเนาะทีโรมูดาไม่ไม่ทีเนี่ยเนาะโมโกสองสามชีเนี่ยหุยอยู่แรงจีไรเนี่ยจับจีทีเนาะไอ้โมโกสบายอยู่เอามาเดซัมเดลี่อ่ะฉีดได้ชูชีลีเนี่ยพูดเอามาเลยเยียปุ้ยนี่เนี่ยเนี่ยเอาไปเนาะจาวิวลีจะวิ่งด้วยอะไรจานีลีจะวิ่งด้วยอะไรอ๋อไอ้จาวิวกับจานีลีเนี่ยเดลี่เนี่ยชิมไม่ด้วยพี่เหรอจิตใจเจ็บขาจามุชิอ๋อล่างเลยจ้าไม่พัดดินเดลี่ด้าสุดเลยขันซ้ายหูอยู่ขันซ้ายอ่ะดูนะเอาไปเนาะเรามาลุอันแน่เต็มเนี่ยจะมาโอ้ค่ะเนาะที่มาเลยต้องโน้มใหม่เนาะคลิปนี้เดี๋ยวเราสรุปชิ้นที่เชฟไก่ก็คลิปนี้ด้วยมือเขาพยายามจะบอกตรงเนี้ยเด็กเดี๋ยวจะเนาะพยายามมาพาร์ตมาราลีดิมเวลาดีกว่าพี่เพราะที่พยายามที่หาดิมโมยาดิมภาวะดิมเนี่ยเนาะคลิปนี้ด้วยว่าที่พยายามที่จะยุสเบรชินยาเนสตีเดมันกี่บาทเนาะมุกโซงซามิชีเดมุกังมีเยมุกสบายมีบอจีเดขาใจเนจีไรเดขาเนาะเนจีไรเดขาใจคลิปนี้ด้วยเนี่ยหนึ่งคนเนี่ยมาโอ้ยมาเดี๋ยวเราเดี๋ยวชิลชิลชิลคลิปนี้ดูคลิปนี้ด้วยมีอะไรไหมอ๋ออันนี้มาเลี้ยงวิญญาณมาเลี้ยงชีริยาบุรีวันอะไรครับเตยเนี่ยวิญญาณเลยไอ้เช่นมาจำแผงลีเดียเลยเตลี่เนี่ยดูเตลี่เนี่ยเป็นอะไรมาวิญญาณเราคลิปนี้จำอยู่จำวิญญาณจำนี่จำวิชูจำวิอันนี้ลีเดียด้วยอะไรชูลีเดียเนาะอันสุดท้ายนี้อ่ะเนาะเดี๋ยวทิ้งไปนะเดี๋ยวไม่รู้ที่ไหนกันที่สามเนาะไอ้เนาะผู้ชายเนี่ยพี่อยู่ด้านหลังใช่ไหมที่เราหนีไม่รู้ฮะผู้ชายรู้ไหมเนาะเดี๋ยวโอเคเนาะผู้ชายแกนี่หนีไม่หายเลยเนี่ยมันช่างลำเดี๋ยวไอ้เนาะไอ้ที่หนีไม่หายแค่สามวันเนาะเดี๋ยวก็พยายามสูดเลยค่ะจ้าพยายามแค่สามเดือนสูดละฮะก็พยายามมาบ้านเจ้าหนี้อยู่กว่าตีเยอะเนี่ยตรงเนี้ยมาปองพอจีอ่ะกูยังเนี่ยตรงนี้เนี่ยมาที่สี่เดือนไม่พี่อ่ะปองพอจีป่ะบุรีชวานี่เลยโอ้เลี้ยงวันเนี่ยมาชีพี่นี่เลยเอาไปเนาะพี่เนาะเลี้ยงสาวเดลี่แล้วหมูกว่าเมียเลยเอาไปเนาะจานี่ชีเลยจานี่บุรีคนนี้เลยไอ้ลูกบุญอะไรสั่งสั่งเลยเนี่ยบุรีเนี่ยจีบีเฉียนเนี่ยเลี้ยงสาวเดลี่ปองซานี่เนี่ยสี่เดือนมาเมียขันซาบีโอมาที่กบยาลีอุชจีเนาะกบยาลีฮาลีเอ็มเดนลาเรกบยาลีโมกลีเนาะดูจะเข้าละไปเลยติงแอสานฮีกงชอบแต่ดีดูส่งจีอ่ะเนาะกบยาลีเนี่ยไม่เอาหรอกเลซาวเดะเขาเก๋ผู้หญิงใจหญิงจะคุยคุยคุยเจ้าวิวิเลซาวเดลี่ชีดันชีโอโก้อังมาจีจานีจะคุยผิวจะคุยเต้นเนี่ยเป็นแดนเต้นมาดูยี่หล่อเนี่ยตัวผมก็ใช้ยี่หล่อเนาะแล้วเขาหลับกูดูส่งไหมเนาะ
လဲဆောင်တဲ့ဘူးရီတဲ့ရီဝေးဝေးခွင်းကျဲအဝေးဝေးလဲဆောင်တဲလီချီရန်ရှင်ဘူးကုတ်အောင်မာဒီကြံဒီချွေးဖြူတဲ့ဝေးတဲနဲ့ပနန်တဲ့ယာယီတို့နာမည်ကမေတူမောဟုတ်နော်ဒါဆိုရင်ဒီချိန်ခါရဲ့ဒီနေ့လေဆောင်တဲ့ကြာလေးပေါ့ဒီမှာပဲဒီလိုချုပ်တယ်เนาะကလေးတို့တွေသူတို့ငွေချင်းတွေလည်းရွတ်ဆုံကြည့်ပါเนาะရွတ်ဆုံတဲ့အခါတိုင်းမှာကြာရဲ့အလှတရားကိုခံစားတတ်ဖို့ဆိုတာကြာထဲမှာပါတဲ့မြင်ကွင်းကိုကိုယ့်ရဲ့စိတ်အာရုံထဲမှာပေါ်လာအောင်ခံစားတတ်ဖို့လို့ပဲเนาะကြာတွေကိုခံစားတတ်အောင်သင်ယူပါเนาะကလေးလေးတို့ကြာကိုရွတ်ဆုံတတ်အောင်လည်းစောင့်ဖြတ်တတ်အောင်သင်ယူပါနဲ့ကြာကိုရွတ်ဆုံတတ်ရုံနဲ့မကတော့ခံစားတတ်အောင်တင်ပါတော့ခံစားရဲဆိုတာခုနမြင်ခွင်းတွေကိုမျက်စိနဲ့မြင်ရင်းပြီးတော့ကလေးလေးတို့ရဲ့အဲ့ဒီအလှဘာဝအလှတရားရဲ့ခံစားမှုကလေးလေးတို့ရဲ့ရှင်ထဲမှာခံစားရတဲ့အခါကျရင်ကြည်နုပီတိဖြစ်ရတဲ့စိတ်ကလေးဖြစ်တဲ့အချိန်ကလေးလေးတို့တင်ယူပါခံစားတတ်အောင်ဒီပါမှာချင်းဟုတ်ပြီနော်ကြရားတွေကိုတင်ယူတိုင်းမှာအတန်းကြီးလာတဲ့ကြရားတွေကိုတင်ယူပါမှာနော်မြန်မာစာမှာကအဲ့တော့ကြရားတွေကိုတင်ယူတိုင်းမှာခံစားတတ်ပါစီနော်ကလေးဟုတ်ကဲ့ဆိုရင်ဒီနေ့တင်ကန်းလာလေးတို့ကတိုက်နေပါတယ်နော်။လေးလေးတို့တွေပညာသင်ယူတဲ့နေရာမှာဉာဏ်ပညာတွေထူးချော်ထောင်ရကြပါစေနော်။